Can't dream out, move down. I train it, I'm
Alome Yeshu Nama Nai Mingla Balo, Nokon Sata Bare, Dine Manakima, Winya Ahara Ma, Alo Dudugwa, Pialeko Ayu Puya Dre, Ikedo Chenka Queen Gao Piensin Bide, Piashin Nama, Taye Bongji Chin Shibase, Akwin Bide, De Oceana de Gua, Yongji Duni Gomama, Alo, Tawin Shida Dri, Alo Ole, Tube, Jesu Dine, Jan, Jamane, She Usa Piolo Bare, Dine Manama, Jamaro Alo Dudugwa, Pialebima, Winya Ku Ayu Puya Dre, Jama Yu Sound Lare, Nokopa. Dolly Garo, Jeremy Midan Saga, a Kanji Tong, and Yen Sakuani, Nasachau Tega, a Jangyali Apin, Jamani Nep, and Leviko Api, and Api Bare, Shinswa, Dino Padoli, Jamani Nep, Palo Bare, Jeremy Midan Saga, a Kanji Tong, and Yen Sakugani, Nasachau. A Chino Kaya do, Sien Yunyan Chingulagao, Donani Deche, a Yigulagao, Almiro Muba, Ega, a man, Almiro Mulemi. Toto, a geno eat saying alone the Sien Chen Yue, the Dia do a car, Nyo Linsia, a quaint Shiba e. Tara Piadi, the Naro Mu Yue, Gayunaro di Magon Doja, Naro di Song Shong Chendo, Mayao Bene Ja e. Nanet dying Gayunaro at the go, Kaya Ja e. Tisaro di Jimia Ba e. Nga win ye eat the ball, Humuga, Tara Piadi, Nga eat a pope, Chidomu e. Toja, Guro go nga, Nyo Limba e. Guro go, myolin do tu ne, Guro go, sha do tu yi, say win ye a, Tara pia di, Jesu pyu do mu yi. Get in do mu mi hu, myolin lia, nyen wa swa saung yue, ne gaung yi. Ino padoli apie, a yamsi dine, piashin gaung ji biba se. Di no padoli apie, jamani ne, a chet don chet apie, wing up beach in apie bare. She also a dia leo mabio kema, jamaro di, jampai li, jidare, prophet yirami, a jang leo jamaro nene, a yinzo, jamaro lila doya, prophet yirami suraga, di no padotema, a two yeji lelo, a damata chin kayara, prophet tega, nebima, taba, apie bare. So do ye ke karunga, or be a ching male, so ro, a yuda nanga, pide. Down by Mapide, Yuda Nangan, Jason Candy, a change a day. Not do Jamaro Yeremi, Nagati Jamale, Jamaro Amyai, Duyara Pide, Duga, Yuda Nangan, Majason Kine, Jason B. a chama, Duga, Payaya, no Gabba Dorigo, Duga, Duya Luri Pide, Yuda Lumurisima, Piamima, Piaya, no Padorigo, Hop your yare. Prophet Babjede. Do ye care carunga or do your care? Prophet Pucha de Luriga. Lamacanjao, Cardi de Yari Pedes of Matugo Bono. Monti Jare, do not do no, paya yet, no go badogo, hop your duri, nyai shire, damn it. Druriga, Eddie Lurigo, where? Drop your as a gari when not homi. Jeremy, your as a gari go, Namatam Jabu, so much about duyare. So do ye a care carunga so you know, Yome so you know, kept ya de gala lumiopin in it. No Luriga, a singing chink a catching with Joe Duyare, a two the pin. Yura Lumurigo Piaking, a Jane Jane, now Nayapu and Duga, Swekore. Swekore, Madruga, now Damia Jow. Prophet Yamias on the Piaking as a Gabio, and now Damia Kama Piakinga, no Babylon Lego Piakinga, a don't you be dot, the Yuda Nangango Piakinga, thing by Puya, Drap Pia Agency Shide. So any Hago, any Agency Shide, Drap Piakinga, Yuramigo, a don't you be ma. Lure Piakin Sigo, Piamima, now Dane, Piamitla, Puya, Duga, Piakin Pure, Prophet Sagarigo, Duga, Pio Piaia, Dupide. So do ye Pure Zagariga, Chomian Zagari, Mahode, Dame Piakin Siga, Lare Zagari, Pure Rapide. So Ron Lurega Tugo Monjare, Amyomio Tugo, no, Gaye Jare, Pitin Jare, so do ya. So do ye at the Dai, Yermi at the Dagano, Cardi Chenue, Piro, Nidwachin, Lumia, Pitin, Monti Chenu, Caniara Dupide. So Jamaro, Jazare Masule, Tugo Bolo Dins. ထားတယ်လဲဆိုတော့သူ့ကိုငိုကြွေးတဲ့ A yassi gar and mujia, who so not, they say dome, so ma no, do a sachi, be my yerumi dance a gowl, to be your tarapete. Biotananga, you running and the Jerusalem Muriga. The Pepin at they say dorome, Babylon, or Piai is a gago, Namatam, where Piago, subject dorate, Babylon, nega, drugo lab, you are thing by dome, so be matuga, no Pia the key, the nook by Zagago, do a piamima duri, your piare, a yarn, jama duya. Now make any yerumi dance a guy yet, no, these are all yet a lay long master not. No, Eddie Harry, and Bama Massaimene, two child at Piata King yet, no, Gadido, Piake, and Nolin Chenzagago, Jamaro Nine, Duya Rapide, Dia Lia Pedinim and Kimale, Jamaro Pian Labima, Kong, are you Puyan, Drapide?
So, ခါသူရဲ့အချိန်ကာလတော့ခါသူစိတ်ပြည့်စရာကောင်းတဲ့အချိန်ကာလဖြစ်ပါတယ်ဒါပေမဲ့တဲ့ယေရမိကတော့သူဘာပြောတယ်လဲဆိုတော့ခုနကကျွန်တော်တို့ဖတ်သွားတဲ့ကျမ်းပိုင်လေးမှာလည်းဘာတွေ့ရလဲဆိုတော့အငယ်19မှာဘာတွေ့ရလဲဆိုတော့သူကတဲ့အကျွန်ုပ်ခံရတော့ဆင်းရဲညုံညင်ခြင်းကိုလကောင်းတယ်ဒေါနာနဲ့တဲချစ်ရင်ကိုလကောင်းပြောချင်တာကသူခံရတဲ့ဆင်းရဲခြင်းတွေအများကြီးသူခံရတယ်ညုံညင်ခြင်းတွေခံ
ตุ้ยอาตันโกพยาธิคินก็ตุ้ยอัตตังโกพยาธิคินก็อ้อมมิเลยตริยะเลยสอดิมาตุ้ยอ่ะเลยสอจมารุเปลี่ยนมิมาคุณน่ะผ่ําเลยส่วนอะจนเราขันยาตัวซินแยญญินชิงโกละกองโดนาเนี่ยเต้ฉิยีโกละกองอ้อมมิรอมูบาเตตุพยาธิคินโกจนเราโกอ้อมมิบาเนาะจนเราขันยาได้ซินแยญญินชิงโกอ้อมมิบาโลพยาธิคินสิมาตุสุตองเนี่ยคามาเตพยาธิคินก็เนาะเอกันอมันอ้อมมิรอมูเลยมิเตเนาะตรุตะไนงานลงอ่ะตุ ตุ้ยเอ๋ตุ้ยยิ่งมีโปรเฟสกูได้ยังแต่ตามมาเลยตุ้ยพี่อะไรสักอะไรกูรู้เรื่องไม่ยอมจ้าเนาะตุ้ยกูมาอยู่เนี่ยตุ้ยรู้มั้ยเนาะตุ้ยเอ๋ตุ้ยสังหารกูไม่ยอมจ้าไปเนี่ยตุ้ยกูพี่เป๋จริงขันยาได้เฉยเฉยแต่ถ้าไม่แม่เนี่ยตุ้ยกูพี่อะไรสักอ้าวไม่ได้ดีอะไรส่วนที่มาตุ้ยอะไรเนาะที่มาบ้านสังหารเนี่ยตุ้ยอะไรสักอีกันอันนั้นอ้าวไม่แม่เลยอีกันอันนั้นสุรากะเนาะเต้กูเต้ชาเลยลงว่ายังกูเต้
ตุ๊ยเนี่ยเนาะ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 ตุ
Chachin to send Savi the dia like de kamare to mare. ဘာဒီမှာဘာတွေ့ရလဲဆိုတော့မျောလင်းစရာအခွင့်ရှိပါတယ်တဲ့နော်ကျမတို့ယုံကြည်သူတွေအသက်တာမှာလည်းအခုလက်ရှိအချိန်နေကျမတို့ရဲ့အချိန်နေကိုကြည့်လို့ရှင်မျောလင်းစရာမရှိတယ်လို့ပဲနော်ကျမတို့အိမ်မှာနေရတဲ့အချိန်ကာလဒီဗိုင်းရပ်စ်ပိုးကြောင့်မလို့ကျမတို့အိမ်မှာနေရတဲ့အချိန်ကာလကတော့ပြောမယ်ဆိုရင်6လခုနလလောက်ရှိပြီမျောလင်းချက်မရှိတယ်လို့ပဲဘယ်တော့များတော့အပြင်ထွက်ရမလဲဆိုမှကျမတို့မှာနော်မျော
ကျွန်တော်တို့ကအားငယ်နေတဲ့သူတွေလည်းရှိကောင်းရှိမှာပဲเนาะအထူးသဖြင့်စီးပွားရေးပိုင်းမှာတော့၎င်းเนาะအမျိုးမျိုးပေါ့เนาะပြန်ပြီးမှဆုံးရှုံးသွားတဲ့သူတွေလည်းရှိမှာပဲဖြစ်ရှိမှာပဲဖြစ်တယ်ဒါပေမဲ့တဲ့ဒီမှာဗာပြောလဲဆိုတော့ကျွန်တော်တို့လည်းယေရမိကြီးလို့ပေါ့เนาะပြန်ပြီးမှကျွန်တော်တို့ဆင်ခြင်တတိယရအောင်ကျွန်တော်တို့ အခုချိန်မှာအာမနေ့မိုးလင်းတာလေကျမတို့ကြည်ရတာတည်နေကိုကြည်လိုက်တယ်ဟာတနေ့မှာလူဘယ်နှစ်ယောက်เนาะအခုဆက်ခံရတယ်စသဖြင့်ကျမတို့ဆိုးရင်စရာတွေထိတ်လန့်စရာတွေမြောက်များစွာအဲ့တော့အများအတန်းတည်နေကိုကြည်လိုက်လို့ရှိရင်မကောင်းတဲ့တည်နေကပုံပြီးမှများနေတယ်ဘယ်နေရာမှာဘာဖြစ်သွားပြီဘယ်နေရာမှာဘသူကဘလို့ခံလိုက်ရပြီเนาะဘသူကဟောတော့တည်ဆုံးသွားပြီစသဖြင့်ကျမတို့ကြားရတဲ့တည်နေကထိတ်လန့်စရာကောင်းပ
ဖြစ်တယ်ကျမတို့မနေ့အတိုင်းကျမတို့မနေ့အတိုင်းမှာသတင်းတွေကြည့်နေမယ်အစားကျမတို့ ခါတီးတဲ့ဘဝလိုမျိုးပဲကျမတို့တနေ့တာမှာလေးလံပြီးမှထိုင်မှန်ပြီးမှနေရမှာဖြစ်တယ်ဒါပေမဲ့ကျမတို့အဲ့ဒါတွေကိုအရင်ဆုံးအဲ့ဒါတွေကိုကျမတို့အရင်ဆုံးမကြည့်ဘဲနဲ့ဘုရားကိုပဲကျမတို့မျှော်ကြည့်ရအောင်ဒါဆိုရင်ဘုရားသခင်ကကျမတို့ရဲ့မျှော်လင့်ခြင်းကျမတို့ရဲ့ကူးစားရာကျမတို့ရဲ့ထွက်ပေါက်တစ်ခုတည်းသောအရာကဘုရားသခင်ဖြစ်ပါတယ်ဆိုတာဒီနေ့ကျမပြန်လည်ပြီးမှခွန်အားပေ
ဖျားသခင်ရဲ့ဂယုနာတော်ပဲဖြစ်တယ်။ဒါကြောင့်ကျွန်တော်နံပါတ်1အချက်အနေနဲ့ကျွန်မအနေနဲ့ဖျားသခင်ရဲ့ဂယုနာတော်အကြောင်းလေးကိုကျွန်မအနေနဲ့ပြန်ပြီးမှခွန်အားပေးချင်တာဖြစ်တယ်။ဆိုတော့ဒီနှုတ်ကပတ်တော်လေးကတော့ကျွန်မတို့အမြဲတမ်းခွန်အားယူတဲ့နှုတ်ပတ်တော်လေးဖြစ်တယ်။နောက်တချင်းနေမှာလည်းကျွန်မတို့အမြဲတမ်းတင်စားပြီးမှနော်အာဆိုတဲ့တချင်းနေဖြစ်တယ်နော်။ဒါရဖျားဒီတနာတော်
ဖျားသခင်ကတနာတယ်တဲ့နော်ညှော်လင့်စရာအခွင့်ကျမတို့မှာရှိတယ်အဲ့ဒါကခြာရဖျားဖြစ်တယ်အဲ့ဒီခြာရဖျားကကျမတို့ကိုတနာတယ်တဲ့ပြီးတော့ဂယုနာရောကမကုံတဲ့အတွက်ကြောင့်ငါတို့ဒီဆုံရှုံချင်းတို့မရောက်ပဲနေတယ်တဲ့ကျမတို့ကစိတ်ပြတ်သွားတယ်နော်လုံးဝဗာလဲစဉ်းစားလိုက်လို့ရှင်ခါတီးတဲ့ဘဝဖြစ်နေတော့ညာလေကျမတို့ညှော်လင့်စရာခြာရဖျားကကျမတို့ကိုဂယုနာရောမကုံဘူးတဲ့ဆိုတာကျမတို့
Christian Lopure. So Piata can yet a Unaroga Balas or Tamaruga appreciate to repede, Masolina to Pede, a pit dare pede, a pit the Ajang tomorrow's deasi in Ching or Kayame to repede. Dame Piata King and tomorrow go Quilletin, Piraga, Piata King, Gayunaro Pede, Piata King got Piamade to Pede, Piata the King I see him to Pede. Dame A C in Ching or no, care, detailed or the opinion titan air, so we might do got a pit beerome. Dame met. Do up Yamima, do ye chichimia da, do ye no, Piata King, a chichimia da, Pieta, do up Yanji like that, Kamano. A to the pian, the King Sugo Yongji, like can be an albima, the King Sue a duero up in Jamaruha, Piaya Gayunaro, Kayana to Pieta. Babylon less, or a duero go chibima, or da a pinet, a pissy in Mazono, a pissy in Chin Kayame do Pieta, a pinet titanet, the assi in Chin Kayame do Pieta. No, a pia a poka diamond tomorrow, Kayama do the pied, Tabi met Payaya Gayunaro Gare, Gima Jepian Edward, Yishu Credoy, a duo Gujima tomorrow, or da a pissy in Kayama do Pipto Nyale, or Corridor, Jamolo, Jamaruga, a pissy in Chingo Macayaben, Payaya Gayunaro, where tomorrow Kayara pied, Nazamo Gayunaro, Suraga tomorrow. A bit messy, met a tomorrow go piaking a coolerchin be a yali pit. No, she ya go candy knit and yes, at doma bow, do ya less or not. Gayuna, machido, do the gayuna go mayabe, the yassi and chingo, can ya lay me? Gayuna, the yassi and chingo, aung ye, wajuata eat. Gayuna, suraga, the yassi and chin, mamare, a pissy at duga, pissy and chin, kayama, mamare. Tammy met Eddie, a pissy and chin, machido ben, eh, gayuna be. A gayuna got eight the yassi and chingo, aung be all at duga. ว่าจั๊วตะเด้ဆိုတာကိုဒီจําป่ายနေมาလေကျွန်တော်တွေ့ရတယ်ဒါကြောင့်မို့လို့ဘုရားသခင်ရဲ့ဂယုနာတော်တနာချင်းဂယုနာတော်ကားတယ်ကျွန်တော်အသက်တာမှာမကုန်ခံမှုတဲ့အဲ့ဒါကြောင့်မို့လို့ကျွန်တော်ဘာတွေရရှိတယ်လဲဆိုတော့ဆုံးရှုံးချင်းကိုမရောက်ဘူးဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ခုနကကျွန်တော်ဖတ်သွားတဲ့အတိုင်းပဲအငယ် 22မှာเนาะထာဝရဘုရားဒီတနာတော်မူရဲ့ဂယုနာတော်ဒီမကုန်တော့ကြောင်းငါတို့ဒီဆုံးရှုံးခြင်းကိုမရောက်ဘယ်နေတယ်တဲ့เนาะတကယ်တမ်းတော့ဆုံးရှုံးခြင်းတို့ရောက်မဲ့သူတွေဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုယေရမိလက်ထက်တုန်းကဆိုရင်တော့ဣသေလလူမျိုးတွေเนาะဒီယူဒအမျိုးသားတွေကဘာဘလုံပြည်မှာတွားပြီးဆုံးရှုံးခြင်းကိုရောက်မဲ့သူတွေဖြစ်တယ်ဒါမဲ့ယေရမိအနာဂတ်ကျမ်းမှာလည်းကျွန်တော်တို့ဖတ်
ဖျားခင်ကလုံးဝဆုံးရှုံးသွားတာကိုဖျားခင်အလိုတော်မရှိဘူးဆုံးရှုံးခြင်းကိုရောက်ဖို့ရန်အတွက်မဟုတ်ဘူးတခါလေကျမတို့ကိုဖျားသခင်ကဒီလိုမျိုးအရာတွေကြုံတွေ့စေတယ်ဆိုတာကကျမတို့တခါလေကြရင်ကိုယ့်အဖြစ်ကိုယ်ပြန်လဲပြီးမှမြင်ဖို့ရန်အတွက်ဖြစ်တယ်တခါလေကျမတို့ကကိုယ်လုံးနေတဲ့အရာတွေကိုမှန်တယ်ကျမတို့ငါကတော့မှန်တယ်လို့ဖြောက်မှတ်တယ်လို့ကျမတို့ကထင်တတ်တယ်ဒါပေမဲ့ဖျားသခ
ဒီနေ့မနက်ခင်းမှာလို့နှုတ်ခွန်းဆက်တာပါတယ်ဒီနေ့မနက်ခင်းမှာခန်းစားလာဖို့ရန်အတွက်ကျွန်တော်တို့ဒီအရာတွေကိုပေးကြုံတွေ့တာလည်းဖြစ်နိုင်တယ်ဒါကြောင့်မို့လို့ဒါပေမဲ့တဲ့နော်အဲ့လိုမျိုးကြုံတွေ့ရပေမဲ့ဆုံးရှုံးခြင်းကိုမရောက်ပါဘူးအဆုံးအထိဖျားသခင်ကလုံးမဲ့ဖျားမဟုတ်ပါဘူးဆုံးရှုံးခြင်းကိုမရောက်စေဘူးဆိုတော့ကျွန်တော်တို့တွေ့ရဆိုတော့ ဒီရမီလက်ထက်မှာလည်းเนาะယေရမိကသူပရိုဖက်ပြုတ်ခဲ့တယ်နှစ်ပေါင်း80ပြည့်တဲ့အခါမှာပြန်လာပြန်ပြီးမှလာမယ်ဆိုမှသူပရိုဖက်ပြုတ်ထားတယ်အဲ့ပရိုဖက်ပြုတ်တဲ့အတိုင်းပဲเนาะဒီယူဒအမျိုးသားတွေကပြန်ပြီးမှလာတယ်ဆိုတော့ကျွန်တော်တွေ့ရတယ်အနေဟမီရောအေဇရာရောစတဲ့ဖြစ်ပေါ့เนาะခေါင်းဆောင်တွေကိုဘုရားသခင်ကရွေးကောက်ပြီးတော့သူတို့အားဖြင့်ပြန်လည်ပြီးမှဒီဣတေလဒိုင်းနိုင်ငံကို
ဖြစ်တယ်เนาะအာဒီပျောက်တော့သားရဲ့အကြောင်းလေးကိုကျမတို့ပြန်ကြည့်လို့ရှိရင်သူ့ရဲ့ဖခင်ကเนาะခွင့်လွတ်တဲ့ဖခင်ဖြစ်တယ်เนาะဂယုနာနဲ့ပြေဆုံးတဲ့ဖခင်ဖြစ်တယ်ဒါကြောင့်မို့လို့သူ့ရဲ့သားကသူ့ရဲ့ငွေတွေကိုเนาะအာအကုန်လုံးတုံးဖြုံးပြီးမှပြန်လာတဲ့အခါမှာလည်းသူကเนาะ
ကယူနာနဲ့သူကပြန်လဲပြီးမှကျိုးဆိုးတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဘီလို့ရှင်ကယူနာတော့မကုံတော့ကြောင်းဆိုတာကျွန်တော်တို့တွေ့ရတယ်မကုံခံဘူးကျွန်တော်ကတော့ဟာဘုရားခင်ကတော့ဒီခေါက်တော့တွားပြီးတော့ငါတွေ့တော့ဘုရားသခင်ကတော့ငါကိုခွင့်လွှတ်တော့မှာမဟုတ်ဘူးလို့ထင်ပေမဲ့ဘုရားခင်ကနောက်သားနဲ့ပြန်လာတဲ့သူကိုအမြဲတမ်းကျိုးဆိုးတယ်ဘုရားခင်ဖြစ်တယ်အမြဲတမ်းသူကခွင့်လွှတ်တ
ကျွန်မတို့ အញ្ញဲ့နှစ်ဆက်သုံးလေးကိုကျွန်မဆက်ပြီးမှဖတ်ချင်တယ်။နနက်တိုင်းဂယုနာတော့အတိတ်ကိုခံရကြဤတစ္ဆာတော်သည်ကြီးမြတ်ပါဤတဲ့။နနက်တိုင်းဂယုနာအတိတ်ကိုခံစားရတယ်ဒီကျမ်းပိုက်လေးကကျွန်မကိုလည်းအញ្ញဲ့နနက်တိုင်းမှာခွန်အားအတိတ်နဲ့ပြန်ပြီးမှယက်တီစေတာဖြစ်တယ်။တော့ကျွန်မတို့အသက်တာမှာလည်းတစ်ခါတလေကြာရင်တော့မနက်တိုင်းမှာခုနကကျွန်မပြောခဲ့သလိုပဲမနက်တိုင်းမှာမကောင်းတဲ့သတင်းတ
ကောင်းတဲ့အဲ့လိုပြောတဲ့အခါမှာစိုးရိမ်စရာတည်နေပေါ့နော်ကျမတို့အဲ့ဒါတွေကိုကျမတို့အရင်ဆုံးနားထောင်တဲ့အခါမှာကျမတို့နှလုံးသားထဲမှာစိုးမိုးထွားတဲ့အရာတွေကစိုးရိမ်ခြင်းတွေထိတ်လန့်ခြင်းတွေเนาะအချိန်နေမဟန်မှုဆိုမှကျမတို့ခံစားရတဲ့အချိန်တွေရှိမယ်ဒါပေမဲ့ကျမတို့နက်နက်တိုင်းမှာဖရားရဲ့ဂယုနာတော့အသိရှိတယ်ဆိုတော့ပြန်လည်ပြီးမှအဆင်ချင်အောင်မေတ္တရာဖွင့်ရအတွက်ကျမနေနဲ့
ไม่ได้ไม่ได้ผิดเนี่ยผิดเลยเนาะจมารุก็อะกุเฉยมาတော့พญาเยกยุนาတော့กုံตั้วไปเนาะน้องนี่มะแน่มาတော့ไม่ရှိတော့ဘူးလို့จมารุထင်ကောင်းထင်နိုင်မှာဒါမဲ့မဟုတ်ဘူးဒီနှုတ်ပတ်တော်တဲ့ကရှင်းလင်းစွာပြောထားတာဖြစ်တယ်နည်းနည်းတိုင်းမှာဖญาเยกยุนาတော့အတစ်ကိုခံစားရတယ်เนาะအတစ်လို့ပြောတဲ့အခါမှာจมารุအရင်တုန်းကဖญาခင်ပေးတဲ့အဟောင်းနေမဟုတ်တော့ပါဘူးเนาะဖญาခင်အမြဲတမ်းအတစ်ကိုပေးချင်
Mishibao, Sansi Sato Long Tara and Mishibao. Dametrugo Piakin and Bane Dreamway the Lays or Mana Mong and Piakin at Dreamway. So Eddie Mana Mongo, Druga, Nira, Nira, a thick, no, Druga Yashi up here. Manetai Dru, Munilo Tala Lucia, Dru yet, D. Dairy, a Pima Master, Mana Mongo, Dru, a Saint Dru, Sal. A sent in through you, we sala young mepede. Piatakin, a mere manamo, a hangum a bay, drugo, a thick, nana piatin, a gayunaro, Jerwara piatin, pede, drejang, do ya gayunaro. Palau be iti la lumuri, drugo, say so, no, iti la lumuriga, a mumu piago, a say so, and pulo de, palau be, no, do go, a sumpia poya, no, josa be met piatin, a gayunaga, magone, a net dime, a drugo, a mere and jesu pure piatin, pede, so a duyar. Najamu tomorrow, yumchi do it. ตะมาแล้วพยาธิคินเยกยุนาเราก็เน่ๆต้ายจมารุคันซ้าได้มะเน่มามูลิงยะได้อขึ้นเนาะมะเน่มาจมารุเนศีนะลงป่นลาได้คามาเนาะอลิงก็เมียยะได้อขึ้นพยาธิคินผันซินทาได้เนาะบะดิงปอกกูพ่นมีจมารุจี้ไล่ลุษิญพยาธิคินผันซินทาได้โมเต็งรวยเนาะพยาธิคินผันซินทาได้ติเป็นรวยเนาะไต่ตาอสอู้รวยจมารุจี้ลุษิญพยาธิคินกยุนาเราหามะกုံมู้ซอตะคูบี้ตะคูจมารุยีตั่วฉีมั่วไหนนะจมารุมานี่ไร้ซ้าพ่นยันตั่วอสาตอกพยาธิคินอ่ะเปลี่ยนเส้นไปได้จม
ကျွန်တော်တို့ကဘာလို့ဒီကယုနာရောကိုကျွန်တော်တို့ဒါရွေးခံစားရတဲ့သူတွေဖြစ်တယ်ဆိုတော့အဲ့ဒီကယုနာရောတွေကဘယ်သူတွေအတွက်လဲเนาะကျွန်တော်တို့ပြန်မိမှကြည့်တယ်ဆိုရင်စာရေးတစ်ဆရာတယောက်ကသူကဘာပြောလဲဆိုတော့ ကယုနာရောဆိုတာကတဲ့နောင်တရရတဲ့နှလုံးသားတွေအတွက်ဖရာသခင်ပေးတဲ့လက်ဆောင်ဖြစ်တယ်တဲ့ကျမတို့ဖရာရဲ့ကယုနာရောကိုနေ့ရက်စဉ်တိုင်းမှာအထပ်ပြီးမှအတိတ်ခံစားဖို့ရန်အတွက်ကျမတို့နော်ဖရာကျမတို့ပြစ်မှားမိခဲ့တဲ့အဖြစ်တွေရှိကောင်းရှိမယ်နေ့ရက်စဉ်တိုင်းမှာကျမတို့ပြေဆုံးတဲ့သူမဟုတ်ပါဘူးကျမကိုယ်တိုင်လည်းပြေဆုံးတဲ့သူမဟုတ်ပါဘူးတော့တခါတလေဇာတိကိုအခွင့်ပေးလိုက်မိတ
ဖျားခင်ကကျမတို့အမြဲတမ်းခွင့်လွှတ်ပေးတဲ့ဖျားခင်ဖြစ်တယ်။အဲဒါကြောင့်ခုနကဆရာတယောက်ပြောသလိုပဲပေါ့နော်။နောင်တရရတဲ့နှလုံးသားအတွက်ဖျားခင်ပေးတဲ့လက်ဆောင်ကတော့ဖျားခင်ရဲ့ဂရုဏာတော့ဖြစ်ပါတယ်။ထို့ဂရုဏာတော့ကိုအယောက်စီတိုင်းခံစားရဖို့ရန်အတွက်ဖျားရှင်ကောင်းကြီးပေးပါစေ။နောက်ဆုံးအနေနဲ့ကျမနေနဲ့ပြန်လည်မိမခွန်အားပေးချင်တာပါလဲဆိုတော့အပိုင်ရဲ့23 24 ချောင်းမှာပါ
ဖျားသခင်ကိုပဲသူမျှော်လင့်မယ်တဲ့ကျမတို့အသက်တာမှာလည်းယေရမိကဲ့သို့ပဲကျမတို့ဖျားသခင်ရဲ့ငရုဏာတော်ငါအတွက်မြေထဲမှာကုန်မှုဆိုပြီးမှကျမတို့အသက်တာထဲမှာကျမတို့ခံစားခံယူရအောင်ဒါဆိုရင်ဖျားသခင်ကိုကျမတို့ပြန်လည်ပြီးမှမျှော်လင့်ရတဲ့အခွင့်ကိုဖျားရှင်ကပေးမှဖြစ်တယ်နောက်ပြီးတော့ဘာပြောလဲဆိုတော့ကိုရောကိုမျှော်လင့်တဲ့သူနဲ့ကိုရောကိုရှာတဲ့သူတွေရဲ့စိတ်ဝိညာဉ်ကိုဖ
ပြန်လဲပြီးမှကျမတို့ပြန်ပြီးမှအဖျားရဲ့ကျေးဇူးတော်တွေကိုပြန်လဲပြီးမှရေးတွက်ဖို့ရန်အတွက်ပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီကနေ့မနက်ခင်းမှာကျမနေနဲ့အတိတ်ဖန်ပြန်လဲဝင်ခချင်တဲ့အရာကတော့ကျမတို့အသက်တာမှာခါတိချင်းတွေခက်ခဲချင်းတွေเนาะနာကျင်ချင်းတွေကျမတို့ကြုံတွေ့ရမှာဖြစ်ပါတယ်။အခုချိန်မှာလဲကျမတို့ကြားရတဲ့သတင်းစကားတွေကကောင်းတဲ့အရာတွေအာနည်းပါတယ်ကျမတို့เนาะဆေးပြ
ကျမတို့ရဆိုရင်ချင်းပူပန်ခြင်းတွေမြောက်များစွာကြုံတွေ့ရကောင်းကြုံတွေ့ရနိုင်ပါတယ်ဒါပေမဲ့ကျမတို့မှာမျှော်လင့်စရာအခွင့်ရှိပါတယ်ထို့မျှော်လင့်စရာကတော့ဘုရားခင်စီကလာတဲ့ဂယုဏတော်ပဲဖြစ်ပါတယ်ထို့ဘုရားခင်ရဲ့ဂယုဏတော်ကကျမတို့အတွက်အမြဲတမ်းမကုန်တဲ့ဘုရားရဲ့ဂယုဏတော်ကိုကျမတို့နှစ်နှစ်တိုင်းမှာကျမတို့ဂယုဏတော်ကိုအတိတ်အသက်ဖြားရှင်ကကျမတို့ကိုပေးတာဖြစ်တယ်ကျ
ကျမတို့ညီတွားပြီးမှစိတ်ပြတ်ပြီးမှဘဝခါတီချင်းနဲ့ကျမတို့အချိန်မကုန်ပါနဲ့မနေ့တိုင်းမှာကျမတို့မနေ့မျက်စိနှလုံးပွင့်တာနဲ့ကျမတို့ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းရအောင်ဘုရားခင်ပေးတဲ့နနေ့တိုင်းဘုရားပေးတဲ့ဂရုဏာအတိတ်ကိုကျမတို့မျှော်လင့်ရအောင်ဆောင်စားရအောင်ဘုရားကိုပဲရှာရအောင်ဘုရားခင်ကိုရှာတဲ့စိတ်ဝိညာဉ်ကိုဘုရားခင်ကအမြဲတမ်းကျေးဇူးပြုတဲ့ဘုရားခင်ဖြ
ဒီနေ့နှုတ်ပတ်တော်အတွက်ကိုရောကိုကျေးဇူးတင်ပါတယ်ကိုရောရှင်ဒီဂယုဏကျွယ်ဝတဲ့ဘုရားခင်ဖြစ်တယ်ဂယုဏတော်မကုန်တဲ့ဘုရားခင်ဖြစ်ပါတယ်ထို့ကြောင့်နနက်တိုင်းမှာသာသမီတို့ကိုဂယုဏတော်အသက်နဲ့ကိုရောဘုရားကောင်းကြီးပေးနေတဲ့ဘုရားရှင်ဖြစ်တဲ့အတွက်ဂျေဇူးတင်ပါတယ်သာသမီတို့ယခုချိန်မှာကိုရောကိုသာသမီတို့ပြန်လည်မျှော်လင့်ကြပါတယ်မျှော်လင့်စရာအခွင့်အာကိုရောဘုရားရှင်စီက
ဒီနေ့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 ဒ